ပစ္စတကေပမောတနံပတန်တံဝတိလာပင်စလူတွေနတ်တွေမြမာတွေကချီးမွမ်းခြင်းဆိုတဲ့ကျူရိယံကိုလကောက်ရောက်ရမောဝပြေရဘောနိုင်စီစဉ်ဥစ္စာတွေကိုရခြင်းဆိုတဲ့ကျူရိယံကိုလကောက်ပစ္စတကေပမောတနံနောင်တမလွန်ဘဝ၌ဝါမြဝန္တာစွာနတ်စီစဉ်ချမ်းသာတွေကိုခံစားရခြင်းဆိုတဲ့ကျူရိယံကိုလကောက်တယောသုံးမကုံသောသူကေချမ်းသာတို့ကိုပတ္တယာနောလူလန်းတောင်းတကုံသောမေတ္တာဝီပညာရှိတဲ့ပုဂ္ဂိုလ်များတို့သည်ဒီလံဒီလာတရားကိုရကေယံစောင့်ရှောက်ထိန်သိမ့်ရာဤဒီလံတရားကိုစောင့်ရှောက်ထိန်သိမ့်တဲ့ပုဂ္ဂိုလ်တွေမှာသရုပ်ရှင်ရဲ့လူတွေနဲ့တေမြမာတွေကကြီးမွန်ခြင်းဆိုတဲ့အကျိုးရောက်ရဘဝပြည့်ရဘဝနဲ့စီစဉ်ဥစ္စာတွေကိုရခြင်းဆိုတဲ့အကျိုးနောင်တမလွန်ဘဝ၌ဝါမြောက်ဝန္တာစွာနတ်စည်းစိမ်ချမ်းသာတွေကိုခံစားရခြင်းဆိုရဲအကျိုးဒီအကျိုးသုံးပါးတို့ကိုဒီကာရမှာရစေနိုင်ဤဟုကျမ်းဂန်ပါဠိလာရှိသည်နှင့်အညီသီလဆောင်တွင်ခြင်းတရားနာခြင်းတရားထိုင်ခြင်းကုသိုလ်ကောင်းမှုပြုလုပ်ကြရာယခုကာဏရှိဟုစွာမမေ့တင်မမေ့ထိုင်သောဘုရားမြတ်ဆောင်ယရဏတရားမြတ်ဆောင်ယရဏသံဃာမြတ်ဆောင်ယရဏဆောကုံသောရဏမြသောမာရဝါဒရာယုကျုလက်ဆုံမိုး၍ရှိကိုပူသောပူညောမန်းသောကရောလိုက်ကြရသောပူဇဝန္တဗနာမကုတုကံစေတနာတရဏဂုံသုံးပါးနှင့်တကွ၅ပါးသောတိရကိုစောက်တိလက်တံသောတိရံကုတုကံစေတနာဟောကြလက်တံသောတရားတော်ကိုမတန်းချသောဓမ္မတုံသောကုတုကံစေတနာနေစဉ်ရစတရားတော်ကိုကျင့်ကြံကြိုးသာပွားများအားထုတ်ကြသောဘာဝနာမယကုတုကံစေတနာဤစေတနာပေါင်းစုမြကောင်းမှုတွေကြောင့်ရဟဏပရိသတ်ပေါင်းတွင်သင်တော်ကောင်းတို့သည်ဤနေ့ဤရဲ့ဤချိန်ကာမဆာ၍နိဗ္ဗာန်ရောက်သည့်ဘဝတိုင်အောင်ဘေကတိယံကတိအန္တရကတိချောင်းချံကတိတို့မှခါကတိကရောငြိမ်းပြီလည်းယံမိမိရဲ့တန်တာမှဖြစ်ပြီးသောအကုသိုလ်တရားများကိုပယ်ခြင်းငါကြိုးစားအထောက်ကြရခြင်းမဖြစ်ဘောတိသောအကုသိုလ်တရားများကိုမဖြစ်အောင်ကြိုးစားအထောက်ကြရခြင်းမဖြစ်ဘောတိသောဒါနာတိလပေါင်းတော်ကုသိုလ်ကောင်းမှုများကိုဖြစ်အောင်ကြိုးစားအားထုတ်ကြရခြင်းဖြစ်ပြီးသောဒါနာတိလပေါင်းတော်ကုသိုလ်ကောင်းမှုများကိုလည်းပဲဖန်ဖန်ဝတ်မြောက်စွာအားထုတ်ကြရခြင်းသည်ဟုသောဓမ္မပရံလုံးလတရား၄ပါးနှင့်ပြည့်စုံပြီလျှင်ဘုရားဆရှိတော်ရိယန္တရောကောင်းတို့ဤခေယောဆံပြောဖြစ်တော်မူနိဗ္ဗာန်ကိုရွယ်ကူသောအကျင့်လင်မြန်သောအဉာဏ်တို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည့်ဖြစ်စေ။ဒီဟာတော့ဘုရားပြည့်စုနဲ့တလုံးတဝပြည့်ရပါလို့ဤရှင်ဘုရားမိတ်ဆုံးမမယံပန်းနေမယံပန်းဒီတန်တာရတန်တာရဘုဒ္ဓဒုက္ခတော်ဘုဒ္ဓဒုက္ခတော်ဘောစနထာယဘောစနထာယဣတရဏီနတဟဣတရဏီနတဟပြင်စသီလံပြင်စသီလံသမာရိယာမသမာရိယာမအရှင်မြတ်ဖေယအရှင်မြတ်ဖေယတပည့်တော်များသည်တပည့်တော်များသည်ဩနာတေယေဩနာတေယေဒုက္ခဘေတုမဒုက္ခဘေတုမကင်းဝေးရာမံကင်းဝေးရာအမံယနေ့ဘံကိုယနေ့ဘံကိုဒီတန်တောင်းတဒီတန်တောင်းတရောက်လုံလာ၍ရောက်လုံလာ၍ဖေယတေယဖေယတရားတန်ခါအဖြစ်တန်ခါအဖြစ်တရဏဂုံတရဏဂုံသုံးပါးနဲ့တကွသုံးပါးနဲ့တကွအင်္ဂါ၅ပါးနဲ့အင်္ဂါ၅ပါးနဲ့ပြည့်စုံသောပြည့်စုံသောသီလတော်မြတ်ကိုသီလတော်မြတ်ကိုကျင့်သုံးခံယူကျင့်သုံးခံယူစောက်တီပါဤစောက်တီပါဤအရှင်မြတ်ဖေယအရှင်မြတ်ဖေယဣတရဏိနတဟပင်စဒီလံဓမ္မန္တရုကံကတဝါအပမဒေနဓမ္မတိထအာမဗန္တိပါဤအရှင်ဖေယ12ရက်12လ2020ခုနှစ်နေ့၄ချိန်မြောက်အွန်လိုင်းတရားစခန်း၌တရားအလုတ်ပွားများအားထုတ်ရနေကြကုန်သောယောဂီသူတော်စင်ပေါင်းတို့အားတရားနာပရိသတ်ပေါင်းတို့အားလဲကူးမြို့နယ်ပြည်ပြည်ဆိုင်ရာဗောဓိအင်းကြီးရိတ်တာဆရာတော်ရှင်ကိရဒဓမ္မဌာနပြုလို့သည့်တရားတော်ကဂင်္ဂဝါလူတေစုမကပွင့်တော်မူကြတဲ့
ဖယားအဆူဆူတို့ရဲ့ဆုံးမစကား၃ပါးဖြောင်းအောင်ပြောတော့ဘဝနေနီး၃ပါးတရားဒေသနာတော်ကင်ကဝါလို့တေစုမကပွင့်တော်မူကြတဲ့ဖယားအဆူဆူဟောကြားထားလိုက်တာဘယ်လိုဟောကြားထားတုံးဆိုတော့တပပပဒအာကရဏံနဲ့အကောင်းနာရီမလုံနေနဲ့ကုတလတာဒံဗရာတဲ့ကုတုနဲ့ပြည့်စုံအောင်လို့တဲ့တစိတ်တပရိယောဓာပနံနဲ့မိမိရဲ့စိတ်ကလေးကိုစင်ကြယ်အောင်ထားတဲ့စင်ကြယ်အောင်ထားတဲ့ဣဒံဤမကောင်းနာကိုမလုံချင်းကောင်းနာကိုလုံချင်းမိမိရဲ့စိတ်ကလေးကိုစင်ကြယ်စေခြင်းတည်းတဲ့။တဘာဗုဒ္ဓနာကင်္ဂဝါလူတေစုမကပွင့်တော်မူကြတဲ့ဖယားဆူဆူတို့ရဲ့သာသနာအဆုံးမစကားတွေပါပဲတဲ့။အရာတွေကိုဖြောက်အောင်ပြောတော့ဘဝမှာနေနီး၃ပါးနံပါတ်၁အချက်တဘာပပတအာကရဏံတဲ့။အပြစ်ကင်းအောင်နေတဲ့အပြစ်ကင်းအောင်နေတဲ့အပြစ်ကင်းအောင်နေလောကကြီးမှာနေတယ်နေထိုင်ကြတယ်အာရမအပြစ်ကင်းအောင်နေအာရမအပြစ်ကင်းအောင်နေဆိုတော့အာရမပါဏာလီပါတာတွေမလုံနဲ့အာရိဏဒါနာတွေမလုံနဲ့ကာမေတုမိစ္ဆာစာရာတွေမလုံနဲ့မူတာဝါရာတွေမလုံနဲ့တေယီတေရက်တွေမတော့နဲ့အာရမဒါတွေမလုံဘူးအကုသိုလ်တွေမလုံဘူးဆိုလို့ရှိရင်အပြစ်ကင်းအောင်နေတယ်ဘဝမှာအပြစ်ကင်းအောင်နေတတ်ဖို့ကိုယ်နဲ့မဆိုင်တာတွေမပြောဆိုတတ်ဖို့ကိုယ်နဲ့မဆိုင်တဲ့ဟာတွေမဝေဖန်တတ်ဖို့မဝေဖန်ဖို့မပြောဖို့အရာလိုအပ်တယ်ဘုံကြီးပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ကိုယ်နဲ့မဆိုင်တဲ့ဟာတွေတော့မပြောရဘူးဘဝကြီးပြိတ္တနေနေလိုက်တယ်လောကကြီးရလူတွေကဘရုမဆိုးကောင်းမဲ့ထင်လို့လှုပ်လိုက်တာကောင်းမဲ့ထင်လို့ပြောလိုက်တာတခါတရံမှာမှားသွားတာတွေရှိတာပဲလူတွေဆိုတာအတ္တတမားတဲ့တကူကောင်းတမသူများမှားတာမြင်ပါလျင်တဲ့မိန်ငော့ကဲ့ရဲ့အပြစ်တင်တဲ့သူများမှားကြပြီဆိုလို့ရှိရင်မိန်ငော့ပြီးတော့အပြစ်တင်ကြတယ်တဲ့ကိုမှာပင်မှားပါကဖုံးလိုက်ဖိလိုက်ကြတဲ့ကိုမှားသွားလို့ရှိရင်တော့ဖုံးကြတယ်ဖိကြတယ်တဲ့အတ္တဆန်တဲ့ဤလောကတဲ့အတ္တဆန်တဲ့ဤလောကတဲ့လူတွေဟာတဲ့လူတွေဆိုတာအတ္တဓမ္မကိုအတွက်တော့တကွထားတဲ့သူများမှားတာမြင်ပါလျင်မိန်းငော့ကဲ့ရဲ့အပြစ်တင်တဲ့သူများကဝေဖန်တော့မယ်ဆိုလို့ရှိရင်ငါဘကကောလုံရဲ့လားငါဘကကောလုံရဲ့လားအာရမစင်စံတတ်ဖို့ရာလိုအပ်တယ်မပြောမီမဝေဖန်မီအာရမစင်စံတတ်ဖို့ရာလိုအပ်တယ်သူမမာရမင်းပါလည်းမင်းငော့ကဲ့ရဲ့အပြစ်တင်တဲ့ကိုပါပဲမှားပါကဖုံးလိုက်ဖိလိုက်ကြတဲ့ဆိုကြပါတို့ဘုန်းကြီးကမန္တလေးမှာနေလိုက်တယ်ရိတ်တာမှာနေလိုက်တယ်ရိတ်တာမှာနေလိုက်တယ်ရွာဘက်အလူသွားလိုက်တယ်ညာတရားဟောသွားလိုက်တယ်ကားနဲ့သွားလိုက်တယ်ဆွေမျိုးတယောက်ကောင်းမလေးတယောက်တူမလေးတယောက်ချောချောလန်းလန်းလေးခေါ်သွားလိုက်တယ်မန္တလေးမှာအလုံးလုံးနေလိုက်တယ်ကောင်းမလေးခေါ်သွားလိုက်တယ်ကြည်စံဥကိလဟာကောင်းမလေးတယောက်နဲ့ကားပေါ်ခေါ်သွားလိုက်တယ်ကာသမားနဲ့ကြည်စံတရားပွဲသွားတာမင်းငော့ကဲ့ရဲ့ပြီးတော့အပြစ်တင်တယ်အားဒီမှာတကယ်တမ်းခေါ်သွားလိုက်တာကိုတူမှာခေါ်သွားလိုက်တာပဲဖြစ်တယ်သူများဆိုင်မှာအလုံးလုံးတွေရုပ်ချောတလောက်အားဒီမှာအသိဉာဏ်မရှိဘူးကိုယ်ပိုင်လုပ်ငန်းလုပ်ရမှမသိဘူးဘလောက်ဆုံးမနေနေအားဒီမှာအသိဉာဏ်မရှိဘူးအာရမပိုက်ဆံစုရမမတိဘူးအာရမဟာတင်းသူများဆိုင်မလုံးလုံးတွေသူများကုမ္ပဏီမလုံးလုံးတွေကိုပိုင်လုပ်ငန်းလုပ်ရမမတိဘူးအာရမဒူမကိုဆုံးမဩဝါဒပေးရင်နဲ့
အာရမန်တလန်လုံးပြောတော့အာရမန်ခေါ်တော့အာရမန်ဆုံးမဩဝါဒပေးအဲ့ဒီတဲ့ခံရအောင်တော့အဲ့ဒီလိုစိတ်နာအောင်မျက်ရည်တွေကြောင်းအောင်ထွက်အောင်အာရမန်ဆုံးမဩဝါဒပေးလိုက်တဲ့ခံရအောင်တော့အော်ဒီမှာအပူချိုလိမ့်မပြီးလိုက်တဲ့ခံရအောင်မန္တလေးမြို့မှာဆိုင်ကြီးနဲ့ဖြစ်နေလိုက်တော့တယ်ဥက္ကလန္တာစိတ်နာအောင်ပြောလို့မို့မျက်ရည်ကြအောင်ငိုအောင်ပြောလို့မို့သူဘဝကိုပြုပြင်ပြလိုက်တဲ့အတွက်ကြောင့်လေသူအလုတ်ကြိုးစားလိုက်တဲ့အတွက်ကြောင့်အားရမှာအိမ်နဲ့ဆိုင်နဲ့ဝင်းနဲ့အကုန်လုံးဖြစ်သွားလိုက်တာတဲ့။ဩသူမြတ်မှာတဲရီမှာဘာအပြစ်ပြောကြနေတာပဲသိတာပဲ။လောကကြီးကအားရမှာသူမြတ်မာရမြင်မာလျင်မင်းကော့ကဲ့ရဲ့အပြစ်တင်ကိုမပင်မှားပါကဖုံးလိုက်ဖိလိုက်ကြတဲ့။အားရမှာလောကကြီးကသူများတွေတခါတည်းမှမလိုအပ်တဲ့ပုံကိုယ်တွေကဝေပန်းကြဘာမှမသိဘာမှမစင်စားမတွေ့တဲ့အားရတဲ့ခံရအောင်တော့သူများမှတာမြင်ပါလျင်မင်းငော့ကဲ့ရဲ့အပြစ်တင်တဲ့ကို့မှာပင်မှားပါကဖုံးလိုက်ဖိလိုက်ကြတဲ့ဖုံးလိုက်ဖိလိုက်ကြတဲ့အားရကြောင့်မို့အားရမှာမကောင်းတာတွေမလုပ်ရဘူးတဲ့တပ္ပပတ္တအကရဏံနဲ့မကောင်းတာကိုမလုပ်နဲ့တဲ့နံပါတ်1အချက်ဘဝမှာတဲ့အပြစ်ကင်းအောင်နေတဲ့နံပါတ်2အချက်တဲ့အာရမကုတလတဥပဒံပရာတဲ့ကုတုနဲ့ပြေဆုံးအောင်လို့တဲ့အကျိုးရှိအောင်နေတဲ့အကျိုးရှိအောင်နေတဲ့ဘဝမှာအကျိုးရှိအောင်နေရမယ်တဏိဒံကုံသွန်းလိုက်တဲ့ငါကုတုတွေယန္တရပညာတွေယန္တရဥစ္စာတွေယန္တရဩအရိမာအကျိုးရှိအောင်နေရမှာပဲဖြစ်တယ်အရာကနိုးလာလို့ရှင်ယံအရိမာမျက်နှာသစ်ပြီးလိုက်တဲ့ကံရောက်တော့ဘုရားရေတောက်တော်ရေကအဲလိုရှင်ယံကုတုတွေယသီလယူလိုက်ရင်သီလကုတုတွေယဩတရားထိုင်လိုက်ရင်အာရမကုသိုလ်တွေရဘာဝနာကုသိုလ်တွေရတရတရကိုကုသိုလ်တွေယူတတ်မယ်ဆိုလို့ရှိရင်အများကြီးပဲဖြစ်တယ်အရိတေကံရောတော့အာရမနပနဲ့ကျအကျိုးရှိအောင်နေတဲ့အကျိုးရှိအောင်နေတဲ့ယဟန်တံဃာတော်တွေဆိုတာအဘယ်ဒီတိုင်းမဲ့တံဃောလောကေသမုပ္ပန္နောဟိတံယသဗ္ဗပါဏိနံနဲ့တံဃာတော်တွေပေါ်ပေါက်တော်မူလာရရံကလည်းပဲတတဝါရရဲ့အကျိုးစီးပွားအတွက်ဘုဒ္ဓလောကေသမုပ္ပန္နောဟိတံယသဗ္ဗပါဏိနံဖယံတခင်ပွဲတော်ပေါ်ပေါက်တော်မူလာရတာကလည်းပဲတတဝရရဲ့အကျိုးစီးပွားအတွက်ဓမ္မလောကေသမုပ္ပန္နောဟိတံယသဗ္ဗပါဏိနံတရားတော်တွေပေါ်ပေါက်တော်မူလာရတာကလည်းပဲတတဝရရဲ့အကျိုးစီးပွားအတွက်အာရမပေါ်ပေါက်တော်မူလာရတာပဲဖြစ်တယ်အာရရဲ့အခါရောက်တော့အာရမကြည်လိုက်တဲ့အခါမှာအာရမအများအကျိုးအတွက်ဖယောင်းတိုင်လေးဟာလေသူ့ရဲ့ဘဝအာရမဟာသူတစ်ဖက်သားရဲ့အလင်းရောင်ရဖို့ရန်အတွက်သူ့ရဲ့ဘဝကိုအကြီးဖြော်ပေးရတယ်လို့ဩအာရမဒီတိုင်းပဲဂေါတမဖယားလောင်းကလည်းပဲဒါပညုတရွှေညံတော်အလင်းရောင်ရဖို့ရန်အတွက်သူ့ရဲ့ဘဝတွေအာရမအကြီးဖြော်ပေးရတယ်ကျေးဇူးတော်ရှင်မောင်းတော်မြေဆင်းတော်ဆရာတော်ဘုရားကြီးကလည်းပဲတက္ကရာကမတွေအတိညာရဖို့တရားအလင်းအောင်ရဖို့ရန်အတွက်အာရမသူရဲ့ဘဝကိုအကြီးဖြောပေးရတယ်။ဘုံကြီးတို့ကလည်းဒီတိုင်းပဲတက္ကရာကမတွေအတိညာရဖို့တရားအလင်းအောင်ရဖို့ရန်အတွက်ကိုယ့်ရဲ့ဘဝကိုအကြီးဖြောပေးရတယ်။အာရမအကျိုးရှိအောင်နေရတယ်။ဘဝမှာအကျိုးရှိအောင်နေဆိုတာကုသိုလ်ကောင်းမှုတွေလုပ်ရတာပေါ့။ကုသိုလ်ကောင်းမှုတွေလုပ်ရရင်အာရမယောဂီတွေတရားပြတဲ့အလောက်ကတလုံးအော်ကျောင်းမှာအာရမအနမယလူနာတွေထားတဲ့အလောက်ကတလုံးတခါတရံပုစိတ္တနေကရခွဲတဲ့အလောက်ကအာရမကြောင်းမှလှုပ်လိုက်တဲ့ကာမတခါတရံမှမိုက်တိုက်တဲ့မကောင်းတာတွေညစ်ပန်းနေလို့ရှင်ရင်ကိုယ်ရင်းနေနဲ့တန်ရှင်ရတာတွေလောရတာတွေကတလုံးအာရမသူများမလုပ်ချင်တဲ့အလုပ်တွေလောရတဲ့အကျိုးရှိအောင်လောရတဲ့ဘဝမှာအကျိုးရှိအောင်နေရတဲ့အကျိုးရှိအောင်နေရတဲ့ဆိုတော့ကုသိုလ်ကောင်းမှုတွေကိုလုပ်ရတဲ့ကိုယ်စွမ်းနိုင်သမျှဒါနကုသိုလ်တိရံကုသိုလ်ဘာဝနာကုသိုလ်ဝေယဝန်းစကုသိုလ်တွေအရာတွေကိုလုပ်ရရင်နာနံပါတ်3နဲ့သစိတ်တပရိယောဒပနံနဲ့မိမိရဲ့စိတ်ကလေးကိုတဲ့စင်ကြယ်အောင်ထားတဲ့စိတ်ချမ်းသာအောင်နေတဲ့စိတ်ချမ်းသာအောင်နေစိတ်ချမ်းသာအောင်နေဆိုတာကိုယ်နဲ့မဆိုင်တဲ့အရာတွေနဲ့မပြောနဲ့
ကိုယ်နဲ့မဆိုင်တဲ့အားတွေလည်းပဲအာရမမဝေပန်နဲ့အာမောင်ကျေးဇူးတော်ရှင်မောင်တော်မြေစင်တော်ဆရာတော်ဘုရားကြီးရနိုင်ငံရေးတွေလည်းမပြောနဲ့နိုင်ငံရေးတွေလည်းမဝေပန်နဲ့သူတို့ဘက်သားတရားထိုင်တဲ့ဤတွေသူတို့ဘက်သားရဲ့အပြစ်တွေမဝေပန်နဲ့ဘယ်နည်းမကောင်းမှုညာနည်းမကောင်းမှုအရာတွေကိုမဝေပန်နဲ့ကိုယ်လမ်းကြောင်းကိုလျှောက်အာရမသူတို့ဘက်သားတွေအာရမမပုတ်ခမ်းနဲ့မဝေပန်နဲ့အာရမသူတို့ဘာသူသူတို့ကြိုက်လို့လောက်ကြတာတွင်ကိုယ်နဲ့မဆိုင်ဘူးအာရီလိုသဘောထားဘောကြည့်ပြိတ္တလို့နေအာရီတဲ့ကံရောက်တော့စိတ်ချမ်းသာအောင်နေစိတ်ချမ်းသာအောင်နေမိမိအိမ်မှာနေစဉ်တုန်းကကျင့်သုံးလာတဲ့အမှုအရာတွေတဲ့ခုနေ့ချိန်မှာရိတ်သာရောက်လို့စိတ်မှာပယ်ဖြောက်ရှောင်နိုင်စေတဲ့မရှောင်နိုင်သူယောဂီများတဲ့လေလိုင်းတန်နဲ့တွေ့ရင်လေတဲ့လိုင်းတန်လေတန်အသင်ခံရလို့အမြိုက်ဓမ္မနဲ့ဝေးရမလေတဲ့ရှေးရပညာရှင်တွေရေးသားထားလိုက်တာအိမ်မှာနေလိုက်တဲ့အခါမှာလောဘတွေနဲ့နေတယ်ဒေါသတွေနဲ့နေတယ်မောဟတွေနဲ့နေတယ်စီးပွားရှာတဲ့ကာမသူများဓာန်ဒူရဖို့ရန်အတွက်စီပွားရှာလိုက်တယ်လောဘနဲ့ရှာလိုက်တယ်သူများတန်းသူရဖို့ရအတွက်နေမနာညာမှာလောဘနဲ့ရှာလိုက်တယ်အခါတရံမှာအစင်မပြေလာတဲ့ကာမကိုယ်အိမ်မှရှိတဲ့လောဘသမားတွေပဲဖြစ်ဖြစ်လောဘကိုင်းမဲ့တွေပဲဖြစ်ဖြစ်အာရမံကလင်ကတိကြံသွန်းလိုက်တဲ့ဖောက်သည်တွေပဲဖြစ်ဖြစ်အမိတ်ဆွေတင်ကားတွေပဲဖြစ်ဖြစ်အာရမံဒေါသတွေဖြစ်တယ်အခါတရံမှာငားမှုရတယ်ဆိုတော့မာနတွေဖြစ်တယ်ဘယ်လိုရမလဲလို့စိတ်ကူးရင်အတွေးမျိုးဆုံးမောဟတွေနဲ့နေကြတယ်အေးမိမိအိမ်မှာနေစဉ်တုန်းကကျင့်သုံးလာတဲ့အမှုအရာတွေတဲ့အာရမစကားတွေလည်းကြဲကြီးပြောအာရမကြိုးမရှိတာတွေလည်းပြောအာရမနေလိုက်တယ်အာရမခုနေ့ချိန်မှာရိတ်တာရောက်လို့စိတ်မှာပယ်ဖြောက်ရှောင်နိုင်စေတဲ့အာရိတ်တာရောက်နေလိုက်တယ်ကြောင်းရောက်နေလိုက်တယ်အားဒီမှာတရားထိုင်တဲ့နေရာရိတ်တာပဲဘုန်းကြီးကျောင်းကတရားထိုင်နေတယ်ဆိုလို့ချင်းရရိတ်တာပဲတင်တို့အိမ်ကတရားထိုင်နေတဲ့နေရာဆိုလို့ချင်းရတင်တို့ဖျားကန်းကရိတ်တာပဲတင်တို့တိုက်ခန်းကတရားထိုင်နေတယ်ဆိုလို့ချင်းရအဲ့ဒါရိတ်တာပဲအားဒီမှာရိတ်တာဆိုလိုက်တဲ့ခံရောက်တော့အားဒီမှာရိတ်တာဆိုတာကြောင်းပဲကြောင်းဆိုတာဘာတွေထိန်းကြောင်းရမှာတော့ဆိုတော့ယောဂီတွေအလိုပြောတော့တရားထိုင်တဲ့အခါမှာနမိတ်ကိုလိုခြင်းနဲ့လောဘမဖြစ်အောင်ထိန်းချောင်းရမယ်။နံပါတ်1နမိတ်ကိုလောဘလိုခြင်းနဲ့လောဘမဖြစ်အောင်ထိန်းချောင်းရတယ်။နံပါတ်1နမိတ်ကိုလိုခြင်းနဲ့လောဘမဖြစ်အောင်ထိန်းချောင်းရ။နောက်တစ်ခါနမိတ်မလာတဲ့အခါမှာသောတာမဖြစ်အောင်ထိန်းချောင်းရမယ်။နမိတ်မလာတဲ့အခါမှာသောတာမဖြစ်အောင်ထိန်းချောင်းရမယ်။နောက်တကနမိတ်ကလာမလာပါမလား။အားဒီမှာဖယားကဖူးလို့ရမရပါမလား။အားဒီမှာဖယားဖူးလို့ရမရပါမလား။တန်တရာဝီစီကိစ္စမောဟမဖြစ်အောင်လည်းပဲထိန်းချောင်းရမယ်။အကြောင်းဆိုတဲ့အတိုင်းအာရမတင်ထိုင်တဲ့နေရာတရားထိုင်တဲ့နေရာလေးရအာရမရိတ်တာဖြစ်နေလိုက်တော့ကြောင်းဖြစ်တာပေါ့လောဘဒေါသမောဟတွေမဖြစ်အောင်ထိန်းချောင်းရမယ်နမိတ်ကလာမလာပါမလားဖယားဘူးလို့မြင်မမြင်ပါမလားတန်တရာဝစီကိစ္စမောဟမဖြစ်အောင်ထိန်းချောင်းရမယ်အာရမဝစီကိစ္စဆိုတော့မောမှုစိတ်ထဲမှာပါတော့မောဟမဖြစ်အောင်ထိန်းချောင်းရမယ်အာရမပင်လေတဲ့ကိုသွားရင်လိုင်းနေအာရမလေတွေမိလာလို့ချင်းရင်လိုင်းပုံလိုက်လို့ချင်းရင်လူဟာရေတဲ့ရောက်သွားအော်ပင်လေတဲ့ရောက်သွားရေတဲ့ရောက်သွားသလိုဒီတိုင်းပဲလောဘလိုင်းတံမိသွားလို့ချင်းရင်လောဘနဲ့သေးပြိတ်တံပြေးမသွေးရောက်တတ်တယ်တဲ့လောဘနဲ့သေးဆုံးသွားရင်အာရမနမိတ်ကိုလိုချင်တဲ့လောဘဧကနိကာလမှာအိမ်ဆွဲစီးပွားဆွဲအာရမညီကုံမောင်နှမတွေဆွဲအာရမစီးပွားဥစ္စာတွေဆွဲခမွန်တွေဆွဲအာရမအဆွဲလမ်းနဲ့တေဆုံသွားရင်လောဘလိုင်းတံမိပြီးတော့
ေဆောင်းသွားရင်လောဘနဲ့သေးပြိတ်တံပြေးမသွေရောက်တတ်တယ်တဲ့လောဘနဲ့သေဆောင်းသွားရင်ပြိတ်တံပြေးရောက်တတ်တယ်နောက်ရကဒေဂာနီကာလမှာဝေဒနာနှိပ်စက်နေလို့ကိုမကျေနပ်ပြုစုရလူဆောင်းဆောင်မဲ့လူမရှိတော့မို့ခင်မုန်တဲ့ဘောစနိတဲ့ဘောသာသမီတွေဘောအလုံးသမားတွေဘောဆွေမျိုးတွေဘောမကျေနပ်တဲ့ဒေါသစိတ်တွေနဲ့သေဆောင်းသွားရင်ဓမ္မမို့တရားထိုင်နေရင်နဲ့နမိတ်မလားလို့မို့ဒေါသစိတ်တွေဖြစ်ပြီးတော့အောက်ကွဲပြီးတော့သေဆုံးသွားရင်ဒေါသလိုင်းတံမိပြီးတော့သေဆုံးသွားရင်ဒေါသနဲ့ဒိငရဲ့ပြေမသွေးရောက်တတ်တယ်တဲ့ဒေါသလိုင်းတံမိပြီးတော့သေဆုံးသွားရင်ငရဲ့ပြေရောက်မယ်နောက်ရကနမိတ်ကလာမလာပါမလားဖယားဘူးလို့ရပါရပါမလားဝိစီကိစ္စဝိစီကိစ္စဆိုတော့မောဟမူစိတ်ထဲမှာပါတော့မောဟလိုင်းတံမိပြီးတော့သေဆုံးသွားရင်တရိษံပြေရောက်သွားမယ်တဲ့အဲ့ဒါကြောင့်မို့အာရမလောဘလိုင်းတံလည်းမမိစေနဲ့ဒေါသလိုင်းတံလည်းမမိစေနဲ့မောဟလိုင်းတံလည်းမမိစေနဲ့မိမိအိမ်မန်နေစင်းတုံးကကျင့်သုံးလာတဲ့မူရာတွေခုနေချိန်မှရိတ်သားရောက်လို့စိတ်မှပဲပြောင်းရှောင်းနိုင်စေမရှောင်းနိုင်သူယောဂီများလေလိုင်းတံနဲ့တွေ့ရင်လေတဲ့လိုင်းတံလေတံအသင့်ခံရလို့တဲ့အမြိုက်ဓမ္မနဲ့ဝေးရမလေးတဲ့မဘုံနိဗ္ဗာန်နဲ့ဝေးရမယ်တဲ့အဲ့ဒီလိုင်းတွေမိသွားလို့ရှင်ရလောဘဒေါသမောဟမိုင်းလိုင်းတွေမိပြီးတော့အပယ်လေးပုံကျသွားရင်တဲ့မဘုံနိဗ္ဗာန်နဲ့ဝေးရမယ်တဲ့အဲ့ဒါကြောင့်မို့တရားထိုင်တဲ့အကမာစိတ်ကလေးကိုအေးအေးဆေးဆေးထားဒီရီငိမ့်ငိမ့်ထားမြတ်စွာဘုရားတခင်ကငါဝါယူအမတ်တင်နဲ့ဘူဆော်နေတယ်အာရမဘုရားဆူဆူကျင့်ခဲ့တဲ့တရားတွေကိုငါဝါယူအမတ်တင်နဲ့ပူဇော်နေတယ်အားဒီမှာဝမ်းမြောက်ဝမ်းသာစွာသောမနတနှစ်သက်ရှင်လန်းစွာပီတိဒီအေးတရားနှစ်ပါးနဲ့မှတ်ပေးမယ်ပူဇော်ပေးမယ်ဆိုလို့ရှိရင်နမိတ်မလားသေးတဲ့ပုဂ္ဂိုလ်တွေကလည်းပဲနမိတ်ရလာမှရောက်လာမှဖြစ်တယ်ရလာရောက်လာလိုက်တဲ့ပုဂ္ဂိုလ်မိမ့်မိမ့်မုံမုံဖြစ်နေလိုက်တဲ့ပုဂ္ဂိုလ်တွေကလည်းပဲလင်းလာမှာဝင်းလာမှာဖြစ်တယ်အဲ့ဒါပြောပြတာဖြစ်တယ်အားဒီမှာနမိတ်မိမ့်မုံမုံဖြစ်လိုက်တဲ့ပုံကိုယ်ရည်ရလည်းပဲလင်းလာမှာဝင်းလာမှာဖြစ်တယ်အဲ့ဒီလိုလောဘတွေဒေါသတွေမောဟတွေအဝိမခံတဲ့မိမိရဲ့စိတ်ကလေးကိုတဲ့အားဒီမှာစိတ်ချမ်းသာအောင်နေအာကုဒိုတွေမကြမ်းစီနဲ့အာကုဒိုတွေမပြောနဲ့အာကုဒိုတွေမလုံနဲ့အားဒီတဲ့အခန်းရောက်တော့အေဘဝမှာနေနီး၃ပါးကနံပါတ်၁အချေတပ္ပပပတ္တာအဂရဏအပြစ်ကင်းအောင်နေတဲ့အာရမန်ကုတလတ္တဥပဒံပဒံတဲ့ကုသိုလ်နဲ့ပြည့်စုံအောင်လို့တဲ့အာရမန်အကျိုးရှိအောင်နေတဲ့တာစိတ်တပရိယောဓမ္ပနံတဲ့မိမိရဲ့စိတ်ကလေးကိုစင်ကြယ်အောင်ထားတဲ့စိတ်ချမ်းသာအောင်ထားတဲ့အရံကိုဖြောင့်အောင်ပြောတော့မကောင်းမှုရှင်ကောင်းမှုတွင်စေရင်ဖြူပါစေတဲ့မကောင်းမှုဆောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားတဲ့ဤသုံးပါဖယံဟောတရားတဲ့ဤသုံးပါဟာဗုဒ္ဓဟောကြားတဲ့တရားတော်တွေပဲဖြစ်တယ်နောက်တကမနေ့ဖန်ရောက်လာလို့ရှိရင်ယောဂီတွေတရားမှတ်နေလိုက်တာဝါယုဝမ10ရက်ပြည့်သွားပြီ10ရက်ပြည့်သွားရင်ဒုတိယနေ့ပြောင်းမှဖြစ်တယ်အရာကျူပြောထားတာဖြစ်တယ်မလာသေးတဲ့ပုဂ္ဂိုလ်ကလည်းပဲခွင့်ယူထားတဲ့ပုဂ္ဂိုလ်တွေကလည်းပဲသူ့အနေနဲ့သူအားဒီမှာဒုတိယနေ့ဟောတဲ့ကံမှာအားဒီမှာအသေးချနားထောင်တတ်ဖို့ရန်အတွက်ကျူပြောထားတာဖြစ်တယ်စိတ်မလွင့်မှတတိမြဲတဲ့စိတ်ကလေးမလွင့်အောင်စကားမပေါ်တဲ့စိတ်မလွင့်မှတတိမြဲတဲ့အားဒီမှာစကားမပေါ်မှစိတ်ကမလွင့်မှဖြစ်တယ်စိတ်မလွင့်မှတတိမြဲတဲ့တတိမြဲမှနမိတ်စာတဲ့တတိကမြဲလာမှနှာသီးပြားမှမြဲလာမှနမိတ်ကစရောက်လာမှဖြစ်တယ်တတိမြဲမှနမိတ်စာတဲ့နမိတ်စာမှနမိတ်တီတဲ့နမိတ်စာမှနမိတ်တီဆိုတာနမိတ်ထိုင်တိုင်းလာတယ်အော်၅ချိန်ထိုင်က၅ချိန်လုံးလာတယ်၄ချိန်ထိုင်က၄ချိန်လုံးလာတယ်အာနှစ်ကြိမ်တိုင်းသာအကြာကြီးလာတယ်။အာအရံကောနမိတ်တီတယ်လို့ခေါ်တယ်။နမိတ်စာမှာနမိတ်တီတဲ့နမိတ်တီမှပင်လေကူတဲ့နမိတ်တီမှပင်လေကူဒုတိယနေ့သင်္ကန်းဆံသွားမှဖြစ်တယ်။အဲ့ဒီကံရောက်တော့မနေ့ကံရောက်တော့အတင်တို့မှတ်လိုက်တာဝါယုမ
ဆေရပြည့်တော်မူဖြစ်တဲ့ဆေရပြည့်တော်လို့ချင်းယင်ဒုတိယနေ့ပြောင်းတာဖြစ်တယ်အာရမကြောင့်မို့ကြိုတင်ပြီးတော့အာရမပြောထားတာဖြစ်တယ်အာရမနမိတ်မိတ်မုံမုံဖြစ်တဲ့ပုဂ္ဂိုလ်နောရကနမိတ်မတွေ့တဲ့ပုဂ္ဂိုလ်လည်းပဲသူများခြေတလန်တန်တန်ယင်းနလန်လန်ထံပို့ရအတွက်ကြိုးပြောထားပဲဖြစ်တယ်အာရမစိတ်ဓာတ်မကြဘို့အာမငယ်ဘို့အာရမကြိုးပြောထားတာပဲဖြစ်တယ်စေကလေးကိုအေးအေးဆေးဆေးထား ဣရိညံထပြလိုက်တဲ့အခံရောက်တော့တင်တို့မှာဝါရှိလို့ရှိရင်ဝိလုပ်ပေးလို့ရတယ်တင်တို့မှာနမိတ်ကုံချမ်းရှိလို့ရှိရင်ဖယံဖူးရခြင်းအာရမန်ကုံချောထုတ်လို့ပေးလို့ရတယ်အဲ့ဒါကြောင့်မို့မနေ့ပြန်ရောက်တော့ကုံချောထုတ်လို့ပေးမှဖြစ်တဲ့အတွက်ကြောင့် ကျိုးတင်ပြောထားတာဖြစ်တယ်။ယနေ့ဟောကြားလိုက်တဲ့တရားကအာရမအပြစ်ကင်းအောင်းတွေအကျိုးရှိအောင်းတွေစိတ်ချမ်းသာအောင်းတွေဒါပါပဲဖြစ်တယ်။ဘဝနေနီ၃ပါးဖြစ်တယ်။တရားကတော့ဒီလောက်ပါပဲ။ဧဝံဤတို့ဒေတိတံဆေယဖယံဟောဘုံညွန်ကြံဆိုဆုံးမအပ်တော့ဓမ္မဘဝနေနီ၃ပါးတရားဒေသနာတော်ကို သာမုရိဒာတယံချစ်ခင်စေကောင်းဝင်ကြကုန်တော်သင်ယောဂီအပေါင်းသင်တို့ကောင်းတို့သည်ဇာနန္တို့အတိညာပေါကြပါစေကုန်သတည်းဇာနိတဝတိညာပေါကြကုန်ပြီး၍ပရိပိစ္ဆန်တို့ကိုကျင့်ရမယ်တရားတော်တွေပဲလို့ကျင့်ကြံကြိုးသာပေါ်များအထောက်နိုင်ကြပါစေကုန်သတည်းပရိပိစိတ်တော်ဝါကျင့်ကြံကြိုးသာပေါ်များအထောက်ကြကုန်ပြီး၍ပါရရေရုတ်ခေယပေစရှိတော်ဝဆင်းရဲတို့မှာမောင်စံတို့လို့မြောက်ကြပါစေကုန်သတည်း မောင်စိတ်တော်ဝံပဲဆန့်ရှိတော်ကိုဆင်းရဲတို့မှာလုံးမြောက်ကြကုန်ပြီးရဲ့နိဗ္ဗာန်ံပရိပန္နံနိဗ္ဗာန်တော်ရောက်ကြောင်းဖြစ်ကုန်တော်ဒါနသီလာရိဏံဒါနသီလာပေါင်းတော်ကုသိုလ်ကောင်းမှုများကိုဒီနေ့ဒီနေ့နေ့တိုင်းနေ့တိုင်းမသေးမသေးလာတိုင်းလာတိုင်းဝတေဝတေနေ့တိုင်းနေ့တိုင်းပရိပိစံတို့ကိုကျင့်ရမယ်တရားတော်တွေပဲလို့ကျင့်ကြံကြိုးသာပေါ်များအထောက်နိုင်ကြပါစေကုန်သတည်းပရိပိစိတ်တော်ဝံ
ဝေဒဝတ္တစီပိယရတ္တတိတ္တသတ္တံအရတ္တဘောဓိဥတ္တောတိပုမြတ်ကိုဓာရယိတဝနာဆောင်းမောပိယနိဗ္ဗာန်မှာအိုယမနာယမတေယရောဂကတိန်တို့မှာခြုံငိမ့်နေရန်ပြတ်သောနိဗ္ဗာန်ပြီးကြီးသောဘဝိတံတုဝေဆန်နိုင်ချပါစေကုန်တည်း။သာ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 သ